โควิด19ဟိုငွေကုန်ကြေးကြမှုမရှိပဲဘယ်လိုကုသမလဲဆိုတဲ့သတင်းရုပ်တံကိုကျွန်တော်တင်ပြပေးသွားမှာပါအရေးပေါ်စေဝါမရှိမတတ်နိုင်သူတွေလုံဆောင်တင်ပြီးကိုဗစ်ကိုခုခံနိုင်တဲ့နည်းလမ်းလေးလေးဖြစ်ပါတယ်ကိုဗစ်ဗိုင်းရပ်စ်ကိုတတ်နိုင်တဲ့ဆင်းရဲတွေကပါလဲကမ္ဘာပေါ်မှာစုံပွားနေလို့လူတွေအမျိုးမျိုးကြိုးစားအားထုတ်ရာကနေမြန်မာပြည်နဲ့ဆင်းတူတဲ့ပုံစံနဲ့အားလုံးလုံနိုင်မ
ောက်မှုနောက်နှေးပြီးအချို့ကလည်းတည်တယ်လို့ဆိုပါတယ်သို့တော့ဖိလစ်ပိုင်နိုင်ငံလမ်းမဆက်တဲ့ဝေးကွာတဲ့နေရာတွေမှာတော့ဒီလိုလုပ်ခဲ့ကြပါတယ်အနည်းဆုံးတော့အခုချိန်180ရေနွေးမွေကိုစူပွက်နေအောင်လုပ်လိုက်ပြီးအဲ့ဒီရေရဲ့သုံးပုံပုံတစ်ပုံတော့စားကို၎င်းတို့ထည့်လိုက်တာကိုကျွန်တော်တို့တွေ့ရပါတယ်အဲ့ဒီလိုရေရဲ့သုံးပုံတစ်ပုံစားကိုထည့်လိုက်ပြီးတဲ့နောက်မှာအဲ့ဒီစားနဲ့ရေကိုထပ်မံစူပွက်အောင်ကြိုးချက်ရတဲ့သဘောပါအဲ့လိုချားခဲ့ပြီးရေနွေးငွေကိုစူပွက်လာအောင်လုပ်ပြီးအဲ့ဒီရေနွေးငွေစူပွက်လာတဲ့အချိန်မှမှ၎င်းတို့ဟာရေနွေးငွေတဲကိုချားထည့်ထားတဲ့အချိန်နဲ့အဲ့ဒီစားငွေတွေပြန်တက်လာတဲ့အချိန်မှအခုလိုစောင်းချုံပြီးရေနွေးငွေအိုရောလူရောအထဲထဲမှာရေနွေးငွေကို10မိနစ်တစ်ချိန်ရှူပါတယ်10မိနစ်မှာ3မိနစ်တစ်ချိန်လောက်၎င်းတို့ရှူနေတဲ့စောင်းကိုပတ်လှပ်လိုက်ပြီးပြန်ရှူကြရတာပါအဲ့ဒီဒါဟာအဆုတ်တဲကိုစားပါတဲ့ရေနွေးငွေတွေရောက်ရှိသွားပြီးအဆုတ်လမ်းကြောင်းအသက်ရှူလမ်းကြောင်းမှာရှိနေတဲ့ဘက်တီးရီးယားတွေဟာဒီရေနွေးငွေမှာပါလာတဲ့စားတွေနဲ့ထိတွေ့ပြီးတေကြရတာပါဒါကြောင့်ဖိလစ်ပိုင်နိုင်ငံမှာဒီနီးဖြစ်ဆောင်ရွက်ကြရင်ယနေ့ပြန်လည်တက်တာလာတဲ့လူဦးရေ90ရာခိုင်နှုန်းကျော်တိရှိနေတာကိုတွေ့ရပြီးမြန်မာနိုင်ငံမှာငွေချင်းမတက်နိုင်သူတွေအဲ့လိုရေနွေးငွေစားငွေကိုရှူပြီးချွေးထုတ်ပြီးကိုရိုနာဗိုင်းရပ်စ်ကိုကူးစက်နိုင်ကြောင်းပါဟုတ်ကဲ့တင်ပြချက်ထဲမှာလိုအပ်ချက်ကတော့အဲ့ဒီလိုပြုလုပ်တဲ့သူတွေဟာချွေးထုတ်ပြီးစားငွေနဲ့အသက်ရှူလမ်းကြောင်းမှာကိုဗစ်ရောဂါပိုးကိုတတ်တဲ့နည်းဖြစ်တော့လေရေနှမ်းများတောက်ဖို့လိုပါတယ်အနာကိုအရေလျော့နည်းမှုမဖြစ်အောင်အဲ့ဒီလိုလုပ်ပြီးရင်တော့ရေတဝတောက်ဖို့လိုကြောင်းကျွန်တော်တင်ပြမှာဖြစ်ပါတယ်အဲ့ဒီနောက်ပိုင်းမှာမမိတက်နိုင်ရင်တော့သက်ဆိုင်ရာကိုအသေးချာသတင်းပို့ပြီးကုသရင်တော့ပုံမှန်ကောင်းမွန်မယ်လို့လည်းကျွန်တော်တို့အကြံပြုရပါတယ်သို့တော့ဝေကုံကြီးကြတက်တာပြီးမမိအနက်မရတော့ဘူးတခုခုဖြစ်လာပြီးဆိုရင်ဒီနီးကသာအမြန်ဆုံးမမိရဲ့ဖြစ်နေတဲ့ယောဂါကိုချော့ချကုသနိုင်ပါကြောင်းပြန်ပြလိုက်ရပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကျွန်တော်ဘိုးရှယ်လေးပါအကျမ်းမှာချမ်းသာကြပါစေခင်ဗျာ